နောက်တစ်ခုကတော့ ROS parameter ပါနော် parameter ကတော့တကယ်တော့ဟိုပေါ့ဟိုအခုကတော့ဒီတိုင်းပဲမှတ်လိုက်အောင်ပေါ့နော်တကယ်တော့လက်တွေ့သုံးတဲ့ချိန်ကျမှပို့ပြီးတော့နားလည်မှာနော် launch file မှာသုံးရင် parameter ကိုနည်းနည်းသိမယ်program မှာထည့်ပြီးသုံးရင်ပိုသိလာမှာပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့ parameter ဆိုတော့ဘာလဲဆိုတော့အခုတို့က run တာလို့ ROS2 run ဟာလား data sim တွေက no name ပေါ့နော် no name ကမသိနေတော့ data sim node ပေါ့နော် data sim node ဆိုရမ်းလိုက်ဟုတ်ပြီအတူတူ run နေတာပေါ့နော်အဲ့တော့ ROS system မှာ robot operating system မှာဒီ server set မှာဘာဖြစ်လဲဆိုတော့ဟို parameter တွေပါရှိလာတယ်နော်အဲ့ parameter list နဲ့ထုတ်ကြည့်လို့ရအဲ့တော့ parameter ဒီဘာလဲဆိုရင်ဒါ ROS1 တော့သင်ခန်းစာနဲ့ပဲပြန်ပြီးပြောရမယ်ဆိုရင်ဘယ်ရောက်တော့လဲ desktop နော် desktop တက်ကအဲ့တော့ ROS1 တော့ကကြတော့ ROS မှာ parameter master နဲ့ parameter server တွဲရရှိအခုလည်းရှိပါတယ်เนาะဟို ROS master run နေတာမဟုတ်လို့ parameter server လည်းရှိနေတာတွဲရပဲအဲ့တော့ ROS1 တော့ master run ရှင် ROS2 ဆိုပြီးနှိပ်ရတယ် ROS2 မှာတော့နှိပ်စရာမလိုကြိုက်တဲ့နှုတ်ကို run လိုက် master ဒီလို run ပြီးသားဖြစ်သွားတာပေါ့เนาะ command ကြောင့်နှိပ်ဖို့တတ်တာပါအဲ့တော့ parameter server ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ခါကျတော့ information တွေသိမ်းဖို့နေရာပဲ information တွေကိုခဏသိမ်းမယ်ဘယ်လိုသိမ်းလဲဆိုတော့ Python ရဲ့ dictionary ပုံစံမျိုးသိမ်းတယ်ဘယ်လိုသိမ်းလဲဆိုတော့ဒါကတော့ key ဗျာဒါက key ဒါက value ဒီလိုပုံစံမျိုးနဲ့သိမ်းတာအဲ့တော့ server ပေါ်မှာကျွန်တော်တို့က key value အတွဲတွေတော်တင်ထားလိုက်လို့ရှိရင်လူရင်ပြန်သုံးလို့ရတယ်ဒါပဲเนาะအဲ့တော့လူရင်ပြန်သုံးလို့ရတယ်အဲ့တော့ key value အတွက်ကို set လုပ်ခြင်းပုံစံတစ်မျိုးနဲ့ set လုပ်လို့ရတယ်အဲ့တော့သူ command ကဘာလို့ ROS Param ဆိုတော့ command ပဲနောက်ပြီးဒီထုံးစံတိုင်းပဲ sorry မှာလို့ ROS2 Param Param ဆို command ပဲအဲ့မှာသုံးလို့ရအများကြီးရှိ delete describe dump ပါညာပေါ့နော်အဲ့တော့ get နဲ့ set နဲ့ကိုကျွန်တော်ပြောပြမယ် get ကတော့ data ကိုရယူတာပေါ့နော်ထုံးစံတိုင်းပဲ topic တွေလိုပါပဲเนาะအတူတူပဲ list သာရိုက်လိုက်ဒါဆိုခုန data sim မှာပါတဲ့ data sim ရဲ့ name နှုတ်ထဲမှာပါတဲ့ parameter တွေတစ်ခုနှစ်ခုသုံးခုလေးခု6ခု9ခုရှိတာပေါ့နော်ဒါတွေကတော့တူ auto ဟိုဖြစ်လိမ့်မယ်တကယ်ကောင်တွေကတော့ဒီကောင်တွေပဲဖြစ်လိမ့်မယ်ဟုတ်အဲ့တော့အဲ့ parameter ကိုတို့လှမ်းယူပြမယ်လှမ်းယူတော့ဘာလို့ ROS2 Param Param get ပေါ့နော်အဲ့တော့ data sim တွေကတက်ပြိုက် sorry တက်မြိုက်နေတော့ background ဆို BAC background red ပေါ့နော်ဒါ red တန်ဖိုး RGB တန်ဖိုးပေါ့နော် 8bit တန်ဖိုးတန်းလှမ်းယူလိုက်တဲ့ get နဲ့ကြည့်လိုက်တော့လက်ရှိတန်ဖိုးဒီ60ကိုဟိုကျွန်တော်60ကိုမကြိုက်100ကြိုက်တယ်100ပြောင်းပေးလိုက်မယ် ROS2 Param set data sim background RD 100ပေါ့100နော်background R နော် parameter က100နော်ဒါဆို successful လို့ပြောတယ်အဲ့တော့ home ဟုတ်ပြန်ပြီးတော့ set ပြန်လုပ်ကြည့်အောင် get ပြန်လုပ်ကြည့်အောင် get နော်ဒါပဲအဲ့ဒါ parameter ပဲဟုတ်ပြီအဲ့တော့ parameter ကိုသူကအဲ့လိုသွားတယ်အခု100ဆိုတော့အခုချိန်မှာကျွန်တော် parameter တွေကိုဘာလုပ်မလဲဆိုတော့အခု background set လာ set 0ပဲထားမယ်RGB အကုန်လုံး0ထားလိုက်မယ်နော်ဟုတ်ပြီအဲ့တော့ ROS2 Param list ကိုတို့ပြန်ကြည့်အောင်တခုချင်းစီကိုတို့ကပြောင်းတက်သွားပြီ parameter တန်ဖိုးတွေကိုပေါ့နော် get နဲ့ set နဲ့ပြောင်းတာပဲဒါကတကယ်တော့ run time မှာလိုမှတိတ်မလိုပါဘူးเนาะတကယ်တော့ဒါတွေက program တွေကဆွဲသုံးတာ program တွေကိုခဏ combine မလုပ်ရအောင်ရည်ရွယ်ပြီးတော့အထက်မှာရှိတဲ့ parameter တွေ variable တွေ report တင်လာတာဒါပေမဲ့ဒီကောင်က topic လို့တော့ဘယ်လိုပြောမလဲ topic လို့တော့သူကဘယ်လို performance high performance မဟုတ်ဘူးเนาะသူကဟို second millisecond နဲ့အမျှပြောင်းလဲနေတဲ့ data တွေသိမ်းလို့မရဘူးသူစီမှာmotor လေးလုံးတက်ထားတယ် camera နှလုံးတက်ထားတယ်ဒါမျိုးတွေ assign လုပ်တဲ့ဟာအတွက်ပဲသူကသုံးတာဒါပေမဲ့ program အတွက်တော့အရင်အရေးကြီးတယ် motor နှလုံးတက်တိုင်းဘာလို့ညာလို့ဆို program နဲ့ထည့်ကြည့်တဲ့ခါကျဒီကနေလှမ်းပြီးယူရတာပေါ့ဥပမာ fine patch တွေလို့ခါမျိုးတွေလည်းပါတယ်ဟုတ်ပြီဒါ get နဲ့ set ပြီးတဲ့ခါကျတော့ဒီ data တွေအကုန်လုံးကိုအောက်ကိုဆွဲချလို့ရတယ် ROS2 Param ဘယ်လိုဆွဲချမလဲဆိုတော့ dump ဆိုတဲ့ command နဲ့ဘယ်သူ့ကိုဆွဲချမလဲဆိုတော့ data sim နော်အဲ့တော့ e.yaml ဆိုရမှာမရအောင်အဲ့ဒါ comment တော့ကြည့်ရမယ် comment မှားနေပြီ parameter ကိုဆွဲချမယ်ဆိုလို့ရှိရင်ဘယ်ရောက်dump
temp ကပေးအောင်ကြားပါတယ်ဒီမှာလည်းမရေးတော့ကိုယ့်ကိုပဲတော်လိုက်တော့ ROS2 param ROS2 param comment မရေးလဲအောင်ဟုတ်ပြီ temp okay နော်တို့ကဒါ ROS1 နဲ့မှာလို့ temp ကဒီတိုင်းလို့ဒီတိုင်းသူမထည့်ပေးကိုယ့်ကိုထည့်ပေးရမှာနော်အဲ့တော့ temp လို့ကြည့်လိုက်ရင် text file ထွက်လာတယ်နော် assistant တစ်ခုလုံးရဲ့ parameter file ကိုဆွဲချလိုက်တာပဲနော်အဲ့တော့ဆွဲချလိုက်တာဆိုတော့ဟုတ်ပြီပြီးရင်ဒါ Linux command လေးကူပြီးမှရမှာပေါ့အဲ့ဒါကိုဒီကောင် e.yaml ဆိုပြီး yaml file နဲ့ထည့်လိုက်မယ်။ဒါဆိုဒီမှာ output လာမှာပေါ်တော့ yaml file နဲ့ရောက်သွားပြီ။ကတ်နဲ့ကြည့်လိုက် e.yaml ပေါ့နော်။နောက်ပိုင်းကျရင်အစစ်မြင် package တွေကျရင် parameter တွေတိတ်များတယ် parameter အလုံး100လောက် tuning လုပ်ရမယ်ခါမျိုးကျရင်ဒီလိုပဲ yaml file နဲ့ထည့်ပြီးတော့မှပဲအပေါ် parameter server ပေါ်ကို load တင်ပေးတာပေါ့နော်။ဒါကတော့အခု dump တွေ load တွေကruntime မှာလုပ်နေတာ terminal ကနေတကယ်တော့အဲ့လိုလုပ်ရမှာမဟုတ်ဘူးတကယ်တော့ launch file ကနေလုပ်ရမှာเนาะဒီ file လိုက်ကြီးတင်တာတော့เนาะအဲ့လိုမျိုးပေါ့เนาะဒါကတော့ runtime မှာပြင်စရာရှိရင် never ပြင်တာမဟုတ်လို့ဒီမှာပြဟုတ်ပြီတို့အခု dump လုပ်ပြီးတော့ load ပြန်လုပ်အောင် load ပြန်လုပ်ချင်တယ်ဆိုဒီ tempo တွေကိုအခုတို့ဆို ROS2 brm parent set data စင်းက background r ကိုတို့เนาะ255လုပ်လိုက်မယ်255နော်255လို့လည်းမဟုတ်ပြီပြီးမှတို့ကဘာလုပ်မလဲဒီ dump file e.yaml ကိုပေါ်ပြန်တင်ပေးလိုက်မယ် ROS2 param load ရပြီထင်တယ် parameter file အဲ့တော့ command တွေကျွန်တော်မှတ်မထားအောင်เนาะအဲ့လိုပဲ head file တွေအကူအညီနဲ့ပဲကိုယ့်အကိုလုပ်သွားအလုပ်ကြက်တာတော့ဘယ်မှမကောင်းဟုတ်ပြီဒါဆိုရင် ROS2 param ကိုခုနက255ရတဲ့ background rec ကိုအခုကြည့်ကြည့်အောင် ROS2 param cat ပါလိမ့်အဲ့ဒါစနေက background rec နော်ဒါဆိုရင်0ပြန်ဖြစ်သွားပြီဘာဖြစ်လို့လဲဆိုတော့ကျွန်တော်ခုန file တစ်ခုလုံးပြန်ပြီးတော့အပေါ်ပြန်တင်ပေးလိုက်တဲ့အချိန်မှာ override ဖြစ်သွားတာပေါ့နော်parameter တွေတင်ထားတာပေါ့ဟုတ်ပါပြီဒါကတော့အခုကတော့ဒီလောက်ပဲမှတ်ထားလိုက်ဘာလို့ဆိုတော့ဒီကောင် long file နဲ့ကြည့်ရင်နည်းနည်းနားလည်မယ် program နဲ့ကြည့်ရင်ပိုနားလည်လိမ့်မယ်အခုကတော့ MI tempo နဲ့ key value အတွက်တွေတော့သိနေလို့မှတ်ထားရင်ရပါပြီเนาะဒီမှာ background r ဆိုတာ key ပေါ့ဗျာ255 ဆို value ပေါ့ဒါကတော့အဲ့ကောင်တွေရှိတဲ့ package ပေါ့ဒါပါ